အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခုဆိုရင်ကျွန်တော်တို့ breaking news တက်လာခဲ့ပါပြီအဲ့ဒါကတော့ Pep Guardiola ရဲ့ Manchester City က Champions League ဘောလုံးပွဲအပြီးမှာကစားသမားတစ်တွေခေါ်မယ်လို့ promise ပေးခဲ့တာကိုအားလုံးမှတ်မိမှာပါဘောလုံးပွဲနေ့ရှုံးပွဲတဲ့အပြီးမှာ Man City ရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကသူတို့အသင်းဟာဈေးကွက်တွင်းမှာခတ်သွက်ခတ်ကြမ်းကြမ်းနဲ့ငွေတွေသုံးပြီးတော့တကြော့ပြန် Champions League ကိုရလာဖို့စူးစမ်းမယ်လို့ဆိုထားခဲ့တယ်အခုယူရိုပြိုင်ပွဲမတိုင်မီမှာလဲ Man City ကအစိုးရကသူတို့ရဲ့အပြောင်းရွှေ့တွေအားလုံးကို keep quiet လုပ်မယ်လို့ဆိုထားတဲ့အချိန်အခုယူရိုလဲပြီးပြီ Man City အနေနဲ့ push လုပ်လာပြီဆိုပထမဆုံးအနေနဲ့ breaking news အနေနဲ့ Manchester City ကသူတို့ target ထားနေတဲ့ကစားသမား2ယောက်ကိုခေါ်ယူဖို့သဘောတူညီမှုရသွားပါပြီနံပါတ်1အနေနဲ့ Harry Kane ဖြစ်မယ် Harry Kane ကို Tottenham ကနေပေါင်တန်း160နဲ့ထွက်ခွာခွင့်ပြုဖို့တင်းဥက္ကဋ္ဌ Daniel Levy သဘောတူထားတယ်ဆိုတဲ့အချက်ကြောင့် Manchester City က Kane ကိုရဖို့တီချာလောက်ရှိပြီဆိုတဲ့ report တွေရှိနေပြီတဆန်းရဲ့အဆိုအရ Harry Kane ဟာ Man City မှာလောက်ခလာစာအများကြီးရရှိမယ်တစ်ဖက်မှာလည်း Tottenham ကတောင်းဆိုတဲ့ပြောင်းရွှေ့ခြင်းကိုလည်းအများကြီးပေးနိုင်မယ် City ဘက်က win-win situation ဖြစ်ဖို့အတွက်သူတို့ထောက်ချင်တဲ့တောင်ပန်ကစားမတရားကိုလည်းထွက်မယ်ဆိုတော့ဒီနေရာမှာ City ဘက်ကဒီပြောင်းရွှေ့ကိုစပြီး push လုပ်တဲ့အခါ Pep Guardiola ဘက်ကပြီးခဲ့တဲ့ရာသီမှာအားနည်းခဲ့တဲ့ တိုက်စစ်ပိုင်းတစ်ဖက်ကလည်း Sergio Aguero ထွက်သွားတဲ့အချိန်အားကိုးလို့မရတဲ့ Gabriel Jesus ကြောင့်တိုက်စစ်မှုတယောက်ကိုအသေးအံ target ထားလာတယ် Man City ရဲ့အပြောင်းရွှေ့မှာဒီ Harry Kane ကိုလိုချင်တာအားလုံးသိတယ်ပြောင်းရွှေ့ဈေးကွက်တွေမစခင်ယူရိုကန်နေချိန်တွေကကိန်းကိုတန်းတရာနဲ့ကန်လန်ခဲ့တဲ့ Manchester City အသင်းရဲ့ကန်လန်မှုကိုဥက္ကဋ္ဌ Daniel Levy ကပယ်ချလိုက်ဆိုတော့ City ဘက်ကတိတ်ပြီးဖန်နေမဖြစ်ဘူးအချိန်တန်ရင်ငါတို့ရှီရောက်လာမှာပဲဆိုတဲ့အချက်သူတို့ကောင်းကောင်းသိထားတယ်ဘာကြောင့်လဲကိန်းကိုယ်တိုင်ကကစားမပွားလက်ကျန်မှာအောင်မြင်မှုဆူဖလားတွေရဖို့အသင်းတစ်သင်းကိုသူပြောင်းရတော့မယ် City ဒါလည်းသူ့ရဲ့အကောင်းဆုံးအခြေအနေမျိုးကိုသူစဉ်းစားထားတယ်ဆိုတော့ City ဘက်ကလည်းအခုလောလောဆယ်မှာ Harry Kane ကိုရဖို့အတွက်ရင်းထားရတဲ့အရင်းတွေကလည်းအများကြီးပဲ Harry Kane ကိုရဖို့ဆိုရင်သူတို့ဘက်ကလောက်ခလာစာက Premier League club တွေထဲမှာအများဆုံးဖြစ်မဲ့လာစာမျိုးပြေးရမယ် Kane ကလက်ရှိမှာ Tottenham မှာ3,800နဲ့2သိန်းပတ်ဝန်းကျင်ပဲရတော့ Tottenham မှာရတာရဲ့လာစာ2ဆကျော်ပေးလိုက်မှာဆိုတော့ဒါကိုကြည့်ချင်းအပြင် Harry Kane ဟာတပတ်လောက်ခပေါင်4သိန်းထိရှိသွားမယ်အဲ့ဒီ4သိန်းဟာသူတို့အသင်းရဲ့အများဆုံးရနေတဲ့ Kevin De Bruyne ထက်တောင်ပိုတယ် De Bruyne ကစာချုပ်တိရ3သိန်း6,000ကျော်9,000ပတ်ဝန်းကျင်ရှိတယ်လက်ရှိမှာ David De Gea နဲ့အတူဒုတိယနီးပါးလောက်လာစာအများဆုံးရတဲ့ Premierကစားမှာဒါပေမဲ့လေ Harry Kane သာအပြောင်းရွှေ့ဖြစ်ခဲ့ရင်တစ်ဖက်4သိန်းဆိုတဲ့လောက်ခလာစာဟာ Premier League ရဲ့အများဆုံးဖြစ်သွားမယ် Kane ကို Man City က Spur ရနေတဲ့လာစာ2ဆပြီးရင်ပြောင်းရွှေ့ခြင်းကပေါင်တန်း160ရှိတဲ့ package 2နဲ့ကမ်းလှမ်းမှုကိုဥက္ကဋ္ဌ Daniel Levy ကလက်ခံလိုက်တယ် Levy လက်ခံလိုက်တဲ့အဓိကအချက်က Harry Kane ရဲ့ရတဲ့ပတ်စံနဲ့ကစားမအသစ်တွေကိုပြန်လည်အားဖြည့်ဖို့လုပ်တဲ့အခါသူတို့လိုချင်တဲ့ကစားမတစ်ယောက်ကိုပြန်လည်တောင်းဆိုခဲ့တယ်Man City ကတော့ Riyad Mahrez ရဲ့ Gabriel Jesus ရဲ့ Bernardo Silva နဲ့ Raheem Sterling ဆိုတဲ့ကစားမလေးယောက်ကိုကန်လန်ခဲ့တယ်အဲ့ဒါကို Bernardo Silva ကိုလိုချင်တယ်လို့ Tottenham ကနေရွေးချယ်လိုက်တဲ့ကြောင့် Harry Kane ကို Bernardo Silva plus တန်းတရာနဲ့ Manchester City ကခေါ်နိုင်ဖို့နီးစပ်သွားပြီဆိုတော့ဒဆန်ရဲ့အဆိုအရအားလုံး okay သွားပြီဆိုတော့ Spur နဲ့ Bernardo Silva မှာပုံကူရေးဆိုင်ရာသဘောတူညီမှုရဖို့လုပ်နေလို့ Tottenham ဘက်ကတော့ Kane ကိုရောင်းမယ်ဆိုတဲ့အချက်ကြောင့် Man City ကအေးအေးဆေးဆေးဒီလုပ်လို့ရပြီ Harry Kane နေနဲ့ Tottenham အသင်းကထွက်တဲ့အခါ Man City မှာ9နှစ်စာချုပ်ချုပ်ဆိုမယ်လောက်ခလာစာတစ်ပတ်ကို4သိန်းရမယ် Man City မှာလည်းကျောင်းနံပါတ်10ပဲရမယ်ဆိုတော့ Kane အတွက်ကတော်တော်လေးကိုအဆင်ပြေတယ်အဲ့ဒီချိန်မှာ Man City အနေနဲ့ Harry Kane ရဲ့အပြောင်းရွှေ့အပြင်သူတို့လိုချင်တဲ့ကစားမကခုန Bernardo Silva ထွက်သွားမယ်ဆိုရင်သူ့နေရာမှာအစားထိုးမဲ့သူကိုပြန်ပြီးထပ်ရှာထားတယ် Bernardo Silva နေရာမှာအစားထိုးမဲ့သူက Jack Grealish ပဲဖြစ်တယ် Grealish ကို Aston Villa ကလုံးဝရောက်မှာမဟုတ်ဘူး25နှစ်ရွယ်ရှိတဲ့သူတို့ရဲ့ကွင်းလင်ကစားမဟာအသင်းရဲ့အရေးပါတဲ့အသင်းကောင်းဆောင်ဖြစ်လို့ဘယ်ဈေးနဲ့မှထုတ်မှာမဟုတ်ဘူးလို့လည်းကြီးညာထားပေမဲ့လေ Jack Grealish ကိုယ်တိုင်က Manchester City ကိုပြောင်းကျင်တယ်လို့ဆိုထားပါတယ် Man City အသင်းကိုမပြောင်းနိုင်အောင် Villa ကတပတ်လောက်ခပေါင်3သိန်းခွဲနဲ့9နှစ်သက်တမ်းတိုးဖို့ကန့်လန့်ထားတယ် Grealish ကိုယ်တိုင်က Premier League မှာဆက်နေဖို့ Man City ကိုပြောင်းဖို့ကိုပဲအဓိကအားသန်လျက်ရှိတယ် Jack Grealish ကအဓိက Bernardo Silva နေရာမှာအစားထိုးမှာဖြစ်တော့ Manchester City ဘက်က Grealish ကိုရဖို့အတွက်ကန့်လန့်မှုကတော်တော်လေးကို push လုပ်လာတယ်ပြီးခဲ့တဲ့ Judo ပြိုင်ပွဲအစောပိုင်းကတည်းက Grealish က Man City ကိုပြောင်းဖို့တန်းတရာနဲ့သဘောတူထားတယ် Villa ဘက်ကလည်းသူ့Villa ပြည်သက်တွေကိုနားလည်ပါရိတ်လုပ်တဲ့ပုံစံမျိုးဆိုတာကငါတို့လုံးဝမရောင်းဘူးအချိန်ချင်းရင်းနေထားတဲ့ Man City ကငွေအများကြီးပေးတဲ့ခါမှာလက်မခံချင်ပဲလက်ခံလိုက်ရတယ်ဆိုတဲ့ပုံစံမျိုးကိုသူတို့ကလိုချင်တယ်အဲ့အတွက်ကြောင့်ကစားမတယောက်အသင်းကထွက်ခွာခဲ့တဲ့ဆိုရင်အသင်းတော်မြန်မာကစာချုပ်တီးချုပ်ဆိုဖို့လုပ်တာလို့အခုပုံတစ်ခုကိုတရေနေနဲ့မီဒီယာထပ်ခွာလိုက်တယ်အဲ့ဒါကတင်စားပြီးတော့ okay ငါတို့စာချုပ်တီးချုပ်ဆိုရသားနဲ့ဒီကစားမကိုဆက်မထိန်နိုင်တဲ့အတွက်ကြောင့်ဘေးသက်တွေကသူတို့ဘုံကို pressure မဖြစ်အောင်ဒါ club တွေတော်တော်များများက pretend လုပ်ကြတာဒီနေရာမှာ
Hurricane ရဲ့အပြောင်းရွှေ့အတွက် Man City အသင်းကိုထော်နန်ကပြင်ဆင်ထားဖို့တစ်ဖက်ကလည်း Bernardo Silva ထွက်သွားတဲ့အခါသူ့နေရာမှာအစားထိုးဖို့တဲ့ Jack Grealish ဆိုတော့သုံးပွင့်ဆိုင်တွေရှုပ်နေခါမှာတေချာတာတော့ Jack Grealish က Manchester City ကိုပြောင်းဖို့ပုံကိုရေးဆိုင်ရာသဘောတူညီမှုရသွားပြီအဲ့သဘောတူညီမှုရ Man City အနေနဲ့ Grealish ကိုအသင်းရဲ့အရေးပါတဲ့ကစားမတစ်ယောက်ဖြစ်သတ်မှတ်လို့ရလို့ Bernardo Silva ရဲ့နေရာမှာထိုက်ရဲ့အစားထိုးမယ် Man City ကလက်ရှိမှာ Jack Grealish ကိုရဖို့ပေါင်တန်း100ထိ300ဆိုတဲ့ report တွေလည်းရှိတယ် Guardiola ကိုယ်တိုင်က Grealish ကလိုချင်ခဲ့တဲ့ Alexis Sanchez လိုတိုက်မျိုး Arsenal အသင်းကနေသူခေါ်ဖို့လုပ်နေတဲ့အချိန်ပေါင်တန်း60လောက်ထိ Man City ကစောင့်ရသည့်ဈေးကွက်အပြီးမှာကန်လန့်ခဲ့ပေမဲ့လည်းနောက်ဆုံးမှာတော့အဆင်မပြေဖြစ်တဲ့နောက် Arsene Wenger ကလည်းသူ့နေရာမှာအစားထိုးမယ်သူမရလို့ Sanchez ကိုသူတို့ဆုံးရှုံးခဲ့ပြီးပြိုင်ဘက် Manchester United ကခေါ်သွားတယ်ဒီရင်ကြတော့ Man City ကအလို့အဖြစ်မခံတော့ဘူးသူတို့ရဲ့အဓိကကစားမလိုချင်တဲ့ Jack Grealish ကိုအရခေါ်မယ်9နှစ်သက်တမ်းစာချုပ်ချုပ်မယ်ပြီးတာနဲ့တစ်ဖက်မှာလည်း Harry Kane ခေါ်မယ်ဆိုတော့ Kane ရော Grealish ကိုဆို Man City ကတကယ့်ကိုကောင်းသွားတဲ့အသင်းပဲဘာကြောင့်လဲဆိုတော့ Manchester City ကဖတ် Guardiola ရဲ့လက်အောက်မှာကစားပုံအရန်ကောင်းပြီးသားဒီကြားထဲမှာကျွန်တော်တို့တွေ့ထားတဲ့ Nuno Mendes ဆိုတဲ့ Sporting Lisbon ရဲ့ကစားမလေးကိုခေါ်မယ်ဆိုတဲ့သတင်းတွေတက်နေတယ်ဒါပေမဲ့ Guardiola အသင်းမှာ João Cancelo ရှိတယ် Mendy ရှိတယ် Zinchenko ရှိတဲ့အတွက်ကြောင့်ဒီ Mendes ကိုမလိုဘူးဆိုပြီးတော့ Manchester City ဘက်ကပြန်ညှင်းထားတယ်တေချာတာတော့ Jack Grealish ရဲ့အပြောင်းရွှေ့ဟာ Man City ရဲ့ dimension တစ်ခုလုံး Manchester City ရဲ့တောင်ပံတစ်ခုလုံးကိုလုံးဝအပြောင်းလဲဖြစ်သွားသလိုတစ်ဖက်မှာလည်း Real Mahrez Jack Grealish ရဲ့အတွဲအပြင်တိုက်စစ်ပိုင်းကလည်း Harry Kane လို world class အဆင့်ရှိတဲ့တိုက်စစ်မှုတစ်ယောက်ကိုပြန်ရပြီဆိုတော့ဖတ် Guardiola အတွက်သူတို့ရဲ့ target 1 Harry Kane target 2 Jack Grealish အားလုံး target ထိတဲ့အချိန်မှာ3-4ကဘယ်သူဆက်ဖြစ်မလဲAymeric Laporte ကအသင်းကထွက်သွားမလား Laporte နေရာမှာဘယ်သူကိုအစားထိုးမလဲဘိုးနောက်ခံလူတယောက်ကိုသူတို့ Laporte တာထွက်ခဲ့ရင်ပြန်ပြီးစဉ်းစားထားတာလည်းရှိတယ်တေချာတာတော့ Manchester City အနေနဲ့ Jack Grealish ကိုကစားမမျိုးကိုတန်း100 Harry Kane လိုကစားမမျိုးကို Bernardo Silva အလိုက်ပြီးတော့တန်း100ပဲထပ်ပေးရတော့တန်း200လောက်နဲ့ကစားမ2ယောက်ကို1ယောက်ပြန်ပေး2ယောက်ပြန်ခေါ်ဆိုတဲ့ပုံစံမျိုးနဲ့ City ဘက်ကလုပ်နေတယ်Guardiola အသင်းကတောင်တင်းတဲ့အသင်းတစ်သင်းဖြစ်လို့အသင်းကောင်းတစ်သင်းဖြစ်လို့လက်ရှိ Premier League ရဲ့ Champion ဖြစ်တဲ့အသင်းတစ်သင်းဖြစ်တဲ့ကြောင့်ဒီပြောင်းရွှေ့မှာသူတို့အနေနဲ့ငွေတွေအများကြီးသုံးရပေမဲ့ထိုက်တန်တဲ့ခြေစွမ်းမျိုးကိုပြန်ရနိုင်မယ်လို့သူတို့ဘက်ကယုံကြည်နေတဲ့29နှစ်ရွယ်ရှိပြီးဖြစ်တဲ့ Kane ကရော Manchester City တို့တကယ်ကိုအရေးပါတဲ့ခေါ်ယူမှုပဲလား Jack Grealish ကရော Man City တကယ်လိုအပ်နေတဲ့တောင်ပံမှာ movement ကောင်းကောင်းပေးနိုင်တဲ့ကစားမလားဟိုတုန်းကဆိုရင် Bernardo Silva နဲ့ Sterling ဖြစ်လို့အဲ့မတိုင်က Leroy Sané နဲ့ Raheem Sterling တို့တွေ့ကစားခဲ့ကြတယ်ဆိုတော့ City ဘက်က Grealish ကိုရော Harry Kane နှစ်ယောက်ကိုပါခေါ်တဲ့အခါ Britain Media တွေရဲ့ဒီပေါင်းထိုးမှုတွေကိုလည်းခံရမယ်တေချာတာတော့ Pep Guardiola နဲ့ Manchester City တို့ပြီးခဲ့တဲ့နှစ်ကမျှော်လင့်ထားတဲ့ဖလားလေးလုံးမရခဲ့ပဲနှလုံးနဲ့အဆုံးသတ်ခဲ့ရတယ်ဒီနှစ်မှာလည်း Premier League Champions ဆုဖလားကိုပြိုင်ဘက်အသင်းတွေကစတင်ပြင်ဆင်နေတဲ့အတွက်ကြောင့် Man City ကလည်းဈေးကွက်တွေကိုဝင်ပြီးခတ်တွတ်ခတ်ကြမ်းကြမ်း aggressive ဆန်ဆန်နဲ့ထိတ်တန်းကစားမနှစ်ယောက်ကိုခေါ်ယူနိုင်ခဲ့တာပါဆိုတော့ကိန်းရဲ့အပြောင်းရွှေ့ကဒန်ဒီဖြစ်ဖို့အတွက် Man City ကမျှော်လင့်နေစေဖြစ်လို့တစ်ဖက်မှာလေ Manchester City အနေနဲ့အပြောင်းရွှေ့အားလုံးကို complete ဖြစ်ဖို့ Jack Grealish ကလည်းသူတို့ရဲ့ radar တွေကိုအမြန်ဆုံးရောက်လာပြီးတော့အပြောင်းရွှေ့အားလုံးဖြစ်ဖို့ကိုအတောင်ဆုံးအဆင့်ကိုပြုလုပ်နေတာပါပြည်သက်တွေအနေနဲ့ Man City ရဲ့ခေါ်ယူမှု Man City ရဲ့သဘောတူညီမှု Man City သွားနေတဲ့ဒါ Grealish နဲ့ Harry Kane က Pep Guardiola ရဲ့အသင်းကိုဘယ်လောက်ထိနောက်ဆင့်တက်ပေးနိုင်လဲပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်နောက်တစ်ခုကတော့ကျွန်တော်တို့ page မှာဝင်ရောက်ကြည့်ရှုကြတဲ့ဘလို့ချစ်ပြည်သက်တွေကိုဒါ UK match တွေကအတိုင်းအတာတစ်ခုထိ report တွေထုတ်ခံရတာတွေ Facebook ရဲ့ကန့်သက်ချက်တွေကြောင့် Champion UK မှာကျွန်တော်တို့သတင်းတွေကိုကောင်းကောင်းတင်ပေးနေပါတယ်နေ့စဉ်ရက်ဆက်သတင်းတွေတင်ပေးနေလို့တစ်ဖက်မှာလည်း UK match တွေကလည်း Facebook အပြင် YouTube channel ရှိခဲ့သလိုမျိုး Champion UK မှာလည်း YouTube channel ရှိပါတယ်တကယ်လို့ဖြစ်နိုင်မယ်ဆိုရင်ကျွန်တော်ရဲ့ Champion UK မှာ personal အကြောင်းတွေကိုကျွန်တော်အဓိကတင်လို့ Stadium Tour တွေတခြားစိတ်ဝင်စားတဲ့တင်တဲ့အတွက်ကြောင့်အဲ့မှာတွားရောက်ပြီးကြည့်ရှုပြီးတော့ YouTube မှာလည်း subscribe လုပ်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေတော့ဘုံအောင်ရမည်